အားလုံးမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champions League တက်တဲ့အားလုံးမင်္ဂလာပါဒါ Chelsea သင်းကားတော့ Europa Conference League မှာလဲသူတို့ရဲ့ခြေစွမ်းကိုဇက်တိုက်ပြပြီးတော့အင်ကွဲမှာ Belgian Club Gang ကိုကိုးပြနိုင်နေဒါဒီနေ့ပွဲမှာဆိုရင်အားလုံးသိထားပြီးသား Chelsea ရဲ့အဓိကကစားသမားတွေတော်တော်များများကဒါ Conference League ပွဲမှာမကစားဘူးသူတို့ရဂျီဆာမလို့ထားလို့တော်တော်များများကိုလည်းအရန်ကိုပို့ထားတယ်။ဒါပေမဲ့တောင်တင်းလာတဲ့တိုက်စစ်အတွဲကြောင့်လည်းချက်စီကပြဿနာဘာမှမရှိဘူးလေ။ဒါခရစ်စတိုဘန်ကူကူကိုအထောင်ထားပြီးတော့မှနက်တိုရဲ့ဂျွာဖီလစ်ရဲ့မီကာလိုမိုဒရစ်ရဲ့တိုက်စစ်အတွဲထားပြီးတော့ကွင်းလေကကက်ဆယ်ဒဲကိုဒါတစ်ပတ်ကဂျူဘီဟော့နဲ့တွဲတယ်။ခံစစ်ကတော့ဒစိုက်စီရဲ့ထိုစင်ရဲ့ပြီးတော့မှဘာဒီယာရှီနဲ့ဘက်ကရီနာဒိုဖေကာကစားတယ်။ချက်စီကပထမပိုင်းမှာသူတို့လိုချင်တဲ့ပုံစံမျိုးအရင်ကြီးမကောင်းခဲ့ဘူး။သူတို့ပိုချင်တဲ့ပုံစံအနေထားမျိုးမရခဲ့သည့်တိုက်အောင်ဥဆောင်ကိုကိုတွင်းတိုင်တယ်တွင်းသွားတာကတော့ရီနာဒိုဗီကာပေါ့လေညတောင်ပံကမီကာလိုမိုဒရစ်ပို့လိုက်တဲ့အလုံးကဘယ်လိုပြောမလဲဆိုတော့ဒါခေါင်းတိုက်တွင်းသွားတာ12မိနစ်မှာဒါပေမဲ့ဂိမ်းကချယ်ဆီကအခုနီးပြကိုယ်တိုင်လည်းပြောတယ်အန်ဆိုမာဆာကိုယ်တိုင်ပြောသူတို့သွားကျင်တဲ့ identity ပါလေသူတို့သွားကျင်တဲ့ဟာကပါလေဒါကိုကစားမားတွေနားလေလာပြီးသူတို့သွားကျင်နေတဲ့ပုံစံကိုဖြည်းဖြည်းချင်းစပြီးတော့လမ်းကြောင်းပေါ်ကိုရှောက်နေပြီဆိုတော့သူပြောတယ်တကယ်လဲချယ်ဆီမှာအဲ့ attacking threat ဘိုင်းကရန်အားကိုရတယ်ဒီနေ့ပွဲမှာလည်းလုံလောက်တဲ့အခွင့်အရေးတွေရတယ်အခုကိုပြရတဲ့ဂိုးတွေကကိုရဲ့ပီကန်ဒီမှာပို့ရလိုက်တဲ့အချိန်ဒီကြောင့်ပြန်ပေးလိုက်ရတဲ့ဂိုးတွေပါတာမှန်ပေမဲ့ချက်စီအသင်းကဒီပွဲမှာဒါအီစီစီပေါ်လေးကစားသွားတယ်ဒါအထူးသဖြင့်သူတို့ attacking ဘိုင်းပေါ်လေးချက်စီမှာအားသာချက်ကအဲ့တိုက်စစ်ဘိုင်းပဲအဲ့တိုက်စစ်ဘိုင်းကဒါတကယ်တမ်းရတဲ့ chance ကိုလည်းအသုံးချသွားသလိုနောက်တစ်ခုကတော့ဘယ်လိုပြောမလဲဆိုတော့သူတို့ရဲ့လူရင်းအားတောက်တင်မှုကလည်းအများကြီးစကားပြောသွားတယ်ဒုတိယပိုင်းဒါပထမပိုင်းတုန်းကဘယ်လိုပြောမလဲဆိုတော့ဟိုလုံလောက်တဲ့ run တွေပေးပါရဲ့နဲ့ဘောလုံး pass တွေမထွက်တဲ့အချိန်မှာချက်စီဒုက္ခရောက်ပေမဲ့ဒုတိယပိုင်းမှာ decisive ပို့လိုက်တဲ့အလုံးကတော်တော်လေးလည်းကောင်းတယ်ဒါပေမဲ့အဲ့ဒါကလည်းဂန်ရဲ့နောက်ခံလူတစ်ယောက်ကနည်းနည်းလေးနားလည်မှုလွဲသွားတဲ့အချိန်မှာကွတ်တီပဲဖပ်လို့နဲ့တူရပြီးတော့ကန်သွားတယ်ကန်တာလည်းတော်တော်လေးကောင်းတယ်ဒါဆိုရင်သူ့ရဲ့ဒုတိယမြောက် goal နဲ့သူဦးဆောင်ကိုထပ်သွင်းတယ် 2-0 ဖြစ်တဲ့အချိန်မှာ Chelsea AACC ဖြစ်နေပြီအချိန်ပေါ့လေအဲ့အချိန်မှာဟိုဘက်ကမထမတ်ပဲနဲ့တကူပြန်ချေတယ်ဒါ Chelsea ပြန်ပေးလို့ 2-1 ဖြစ်သွားတယ်ဒါပေမဲ့အဲ့နောက်ပိုင်းမှာ Christopher Nkunku သွင်းသွားတဲ့အလုံးစုတော်တော်လေးကောင်းတယ်ကျွန်တော် Nkunku ကြိုက်တဲ့ချက်ကဘာလဲဆိုတော့ဟို Chelsea လက်ရှိတိုက်စစ်မှုတွေထဲမှာ goal သွင်းအသေးချာဆုံးပဲ Kofa Ma ကိုဖယ်လိုက်ရင်ကျန်တဲ့ကစားမားတွေထဲမှာရတဲ့ half chance တွေကိုကိုးဖြစ်ပြောင်းလဲနိုင်တဲ့ရည်သွေးမြင့်နဲ့ကစားမှာပဲဒါပေမဲ့လည်းနီးပြကအခုလောလောဆယ်ပါ overall performance ကြတော့သူ့ထက်စာရင် Nicholas Jackson ကပိုအားကိုရတယ် Christopher Nkunku ကြတော့ attacking bite တစ်ခုပိုင်းမှာအားကိုရတယ်ဒါပေမဲ့ကစားကွက်နဲ့အသင်းရဲ့ပုံစံကြတော့ Nkunku ထက်စာရင် Jackson ကိုနီးပြပိုကြိုက်ပိုရတယ်ဒါကြောင့် Nkunku ကအရန်ဖြစ်နေပြီးတော့ဒါသူ့ရဲ့နောက်ထပ်ရည်သွေးမြင့်နဲ့ကိုတကူထပ်သွင်းတယ်ပြီးတော့မှကျူဘီဟောသွင်းသွားတဲ့အလုံးဆိုရင်ဒါလက်လက်ပပပဲနောက်တစ်လုံးထပ်သွင်းသွားတယ်ဆိုတော့ Chelsea ဘက်ကပြန်ကြည့်လို့ဒီပွဲဟာChelsea တို့ ACC ကစားသွားတယ်ဒီနေ့ပွဲမှာဆိုရင် Chelsea သင်းရဲ့တိုက်စစ်မှုဟောင်းဖြစ်တဲ့ Guchusin ရဲ့သားဖြစ်သူပေါ့လေဒီ Belgian club မှာဝင်ကစားတယ် Guchusin သူကလည်းဒါဒီပွဲမှာဒါဘယ်လိုပြောမလဲ history ဘယ်လိုပြောရမှာပေါ့လေသူဖန်တီးပေးတဲ့ဒါအလုံးအပါဝင်နောက်တစ်ခုကသူ့ကြောင့်လည်းကိုးသွားတာပေါ့လေဒါပထမလုံးသူဖန်တီးပေးတယ်ဟိုဘက်ကကိုးသွင်းတယ်ဒါပေမဲ့သူသွင်းသွားတဲ့အလုံးပွဲပြီးကနေမှသွင်းသွားတဲ့အလုံးကလည်းဒါဘယ်လိုပြောမလဲဆိုတော့ဒါတော်တော်လေးတော့မဆိုးလို့ပြောလို့ရတယ် Chelsea ကအခုဒီနောက်ဆုံးလုံးဆိုရင်ခန်းစီပိုင်းပေါ်ခန်းစီပိုင်းနားလည်မှုကြောင့်ကိုပေးလိုက်ရတယ်ဒါနောက်တစ်ခုကတိုက်ဆိုင်သွားပြီဘာဒီရဲ့ရှီနဲ့အဆိုင်တဆိုင်စီပေါ့လေဟိုဘက်ကညာတော့မပို့လိုက်တဲ့ခရော့ဆာအဲ့တော့ဂိုးတင်နေပြန်တကယ်ဂိုးတင်နေဒါပေမဲ့နှစ်ယောက်လုံး somehow manage လုပ်ပြီးတော့လွတ်သွားတယ်ချက်စီပတ် performance ကိုကြည့်ရင်သူတို့ attacking ပုံစံကတော့တော်တော်လေးတော့အားကောင်းတယ်ဂိုးရနိုင်မဲ့အခြေချင်းရှိတယ်ပြီးတော့သူတို့မှာ quality player တွေများတယ်အဓိကတော့ကျွန်တော်ပြောလို့ squad တောင်းတယ်ဒီပြိုင်ပွဲမှာเนาะကျွန်တော်တို့ခုနပြောတဲ့အဓိကကစားမတွေတော့ဘာမှပါတာမဟုတ်ဘူးသူတို့ဒီနေ့ဘက်မှာဆိုရင်ဒါဒီအစိုးရရဲ့ register မလုပ်ထားတဲ့ Kofa Maru Fofana တို့ဒီကစားမတွေမပါတိတိုင်အောင် Chelsea သင်းကဒါဘယ်လိုပြောမလဲဆိုတော့ AACC ပဲဒုတိယပိုင်းမှာဆိုရင် Marku နဲ့ဒါဘယ်လိုပြောမလဲ Josh တို့ရဲ့ကစားမနှစ်ယောက်ဝင်ကစားတယ် AACC ပဲကစားသွားတယ်ဆိုတော့ overall performance ကတော့ Chelsea နောက်ထပ်တပွဲနိုင်ပွဲဆက်တာပေါ့လေအခုဒီပွဲမတိုင်ခင်တည်းကရလက်တီစတိုက်ကောင်းပြီးတော့အခုနောက်ပိုင်းပွဲတွေမှာနိုင်ပွဲဆက်နေတဲ့ Chelsea ကအခုဆိုရင်ဒါကျွန်တော်တို့အခုလက်ရှိမှာတော့သူတို့ရဲ့ form ကိုအကောင်းဆုံးဆက်ထိန်ထားတာပေါ့လေလက်ရှိအနေထားရတော့ Chelsea ဟာဒါတကယ်ကို on fire ဖြစ်နေပြီးတော့သူတို့ရဲ့ရလက်ပိုင်းကတော့ဒါတော်တော်လေးကောင်းတယ်ဒါအခုကျွန်တော်တို့ဒီတပွဲကို၄ကိုပေါ့လေ Brighton ကို၄ကို၂ကိုတွင်းနေအခုဒီနေ့ဘက်မှာ၄ကို၂ကိုတွင်းနေဟိုးပြီးခဲ့တဲ့တစ်ပတ်က League Cup မှာ၅ကိုတွင်းနေ West Ham ကို၃ကိုတွင်းပြီးတော့စတိုက်ကိုတွင်းအားကောင်းတာပေါ့လေကျွန်တော်တို့ဘုံပေါက်ကို Christopher Nkunku ရဲ့နောက်ကျကိုတကူပြီးတဲ့နောက်ပိုင်းမှာတပွဲကို၃ကို၄ကို၄ကို၅ကိုနဲ့စတိုက်တွင်းပြီးတော့ Chelsea ကတော့
ိုက်စစ်ပိုင်းတွေပတ်သက်လို့ဘာမှပြောစရာမရှိဘူးနီးပြသွားခြင်းနဲ့ပုံစံမျိုးနီးပြသွားခြင်းနဲ့အနေအထားမျိုးအခုကျွန်တော်တို့ Crystal Palace ကိုအင်္ဂလိပ်မှာတကူစီတေးကြပြီးနောက်ပိုင်းကနေအခု Chelsea ကတပွဲ၂ပွဲ၃ပွဲ၄ပွဲ၅ပွဲ၅ပွဲဆက်တိုက်9ပွဲရပြီးတော့ဒါကတို့ Conference League ရဲ့ပထမဆုံး9ပွဲနဲ့တူ Chelsea ကခြေစွမ်းပြ9ပွဲရခဲ့တာဖြစ်တယ်ဒါအခုလက်ရှိပေါ့လေဒါကတော့ Chelsea သင်းတဲ့ Ansu Fati ကတော့တကယ်ကိုအဖိုးတန်ပြီးတော့ဒါ၃မှတ်နဲ့တိုက်စစ်အစွမ်းပြခဲ့တာပါအားလုံးကျေးဇူးတင်ပါတယ်